ကျွန်တော်ဒီနေ့ဒီကဘီဒီယိုလေးတစ်ခုကြိုက်တင်ပေးပါမယ်အခုဝင်ပရင်ထုတ်ပုံထုတ်နေပြီပေါ့နော်အဲ့ဒါဘာလို့လဲဆိုလို့ရှိရင်တော့ကျွန်တော်တို့လန်ဂျိုးတစ်ချောင်းလိုပါတယ်ပြီးတော့လို့ရှိရင်ရောက်တာတစ်ခုလိုပါတယ်ဒီရောက်တာကဘာလို့လိုတာလဲဆိုလို့ရှိရင်ကျွန်တော်တို့ကဇက်ရော့ဝီဇီကိုရှင်းငါငါဘေးနေရင်ရိုင်းဖိုင်အတတာမပါဘူးအဲ့ဒါမပါဘူးဆိုတော့ဒီကောင်ကိုဝိုင်ဖိုင်
ကျိုးတစားကိုကျွန်တော်တို့ router တဲ့ကိုထည့်လိုက်လို့ရှိရင်ကျွန်တော်တို့ computer တွေလည်းရမယ်အဲ mobile တွေလည်းရမယ်အကုန်လုံးရမယ်ဒါကျွန်တော်တို့ကတော့ mobile နေနဲ့ကျွန်တော်တို့ဒါကတော့ကျွန်တော်တို့ portable router ပေါ့နော် portable router နဲ့ကျွန်တော်တို့စမ်းပြမယ်နော်အဲဒါ portable router ဆိုမှလည်းရိုးရိုးကျွန်တော်တို့ site မှာသုံးတာလို့ computer သုံးလို့ router နဲ့တကယ်တူပုံစံတူတူပါပဲနော်တူပါပဲအဲဒါကျွန်တော်တို့လောဆယ်ကျွန်တော်တို့ဒီကောင်အရင်ချိန်လိုက်မယ်နော်အဲဒီမှာအဲ့မှာနဝကြိုးတောင်ထည့်လိုက်ပြီနော်ဆောင်းထည့်လိုက်ပြီနောက်ကိုကျွန်တော်တို့ portable router လေးကိုထည့်မယ်ဟိုတော့ထည့်ရမယ်နော် okay အဲ့ဒါဆိုရင်ကျွန်တော်တို့ကတော့ဒီကောင်က router ကိုဝင်နေပေးရမယ်ဟာမီးပေးရမယ်ဆိုတော့ကျွန်တော်တို့ကဒီမှာထိုးလိုက်မယ်နော် okay နော်အဲ့ထိုးပြရည်ဆိုလို့ဆိုရှင်အဲ့တော့ကျွန်တော်တို့ဒါ60ဒီ router နဲ့ medicine နဲ့ချိန်ပြီးပါပြီ။ router နဲ့ medicine နဲ့ချိန်ပြီးပါပြီဆိုရှင်ဒီ medicine မှာတစ်ခုလောက်ကမှာဘာတစ်ခုအောင်ဆိုတော့ DHCP ကိုကျွန်တော်တို့တော့အုံပေးရမယ်။ဘာလို့ဆိုတော့ starting နဲ့ဆိုလို့ရှိရင်လည်း starting ဟိုက router IP ဘယ်လောက်ကြာလဲဆိုတော့မသိဘူး။ဒါ DHCP ဒီ router ကကြာတဲ့ IP တိုင်းကိုကျွန်တော်တို့ကဒီမှာ IP ကြောက်ဖို့လိုတယ်ပေါ့နော်။ကျွန်တော် machine setup တစ်ချက်နှိပ်လိုက်မယ်။ဒီကိုနေ168.9.1 ဒါကျွန်တော်တို့မသိကြသေးဘူး။သူ့ရဲ့ DHCP ကိုအုံပေးမယ်ဆိုလို့ရှိရင် log in နဲ့ဝင်လိုက်မယ်။user name อ่ะ admin admin นะ password ก็ delete ลงပြီးတော့ရှင် admin เนี่ยยောက်ตัวไปเนาะยောက်ရှင် machine state တော့တစ်ချက်နေကြည့်မယ် 2 ได้ဝင်มั้ย network setting เนี่ยဝင်มั้ย tcp ip setting เนี่ยဝင်มั้ยအဲ့မှာတော့ dynamic addressing လို့ရေးထားတယ်နော်တကယ်တကယ် static ဆိုလို့ရှိရင် disable လုပ်ရမယ် dynamic ဆိုလို့ကျွန်တော်တို့ဟိုနည်းဆိုလို့ရှိရင် router နဲ့ချိန်မလို့ရှိရင် dhcp ရင်ထားပြရမှာထားပြရင်စနေမှာနော် okay ပြီးရင် finish နေမှာအဲ့တော့မှ router နဲ့ချိန်ပြီးတဲ့ ip address ကိုဒီမှာ machine state မှာဝင်ကြည့်လို့ရှိရင် machine state မှာ machine information ဝင်ကြည့်ရင်ဒီမှာလာပေါ်မှာတော့အခုဆိုရင်ဘုနာ101ပေါ့အခု200ဒါဆိုရင် router ရဲ့ ip medicine ကို ip ချပြတယ်200နဲ့ချပြီတကိုနေ169 89 200 okay အဲ့ဆိုရှင် router နဲ့ medicine နဲ့ချိန်ပြီးပါပြီ router နဲ့ medicine နဲ့ချိန်ပြီးပါပြီဆိုလို့ရှင်ကျွန်တော်တို့ကနောက်ထပ်တစ်ခုထပ်လောက်ပါမယ်ဘာလို့ဆိုတော့ဒီ router ကဒီ router ကပြီးတဲ့ဒီ router ကပြီးတဲ့ဒီ router ကပြီးတဲ့ဒီကောင် router နဲ့ချိန်ပြီဒီ router ကိုကျွန်တော်ပြန်မချိန်မယ်ဆိုရှင်ဒီမှာ wifi နဲ့ဝင်လိုက်မယ်ဟမ် okay အဲ့ဒါဆိုရင်ကျွန်တော်တို့ဘာလဲ Redmi 9 EHD အဲ့ဒါဆိုရင်ဒါဒီ router နဲ့ကျွန်တော်ချိန်ပြီးချိန်ထားပြီးပါပြီနော်ဒီ medicine ကို medicine နဲ့ router နဲ့ချိန်မယ်ပြီးရင် router နဲ့ဖုန်းနဲ့ချိန်မယ် okay အဲ့ဒါဆိုဒီ router နဲ့ဖုန်းနဲ့ချိန်ပြီးပြပါပြီဆိုလို့ရှိရင်ကျွန်တော်တို့ဒါဆိုရင် medicine နဲ့လည်းရပြီအဲ့ကျွန်တော်ဒီမှာ computer နဲ့လည်းချိန်မယ်ဆိုလို့ရှိရင် computer မှာကျွန်တော်တို့ကဒီဟောကိုပေးရမယ်ဒီ Redmi 9 EHD ကိုကျွန်တော်တို့ကချိန်ထားရှင်လည်းဒါ computer နဲ့ချိန်ပြီးပါပြီနော်အဲ့တော့ချိန်ပြီးရရင်ကျွန်တော်တို့မလုပ်ရမလဲဆိုလို့ရှိရင်အဲဒီ menu set ကိုကျွန်တော်တို့ plan print ပေးဖို့တော့ကိုကျွန်တော်တို့ကအဲ software တစ်ခုလိုရယ်နော် software တစ်ခုလိုရှိရင်ကျွန်တော်တို့ play through တွေဝင်လိုက်မယ်နော်အော် play through ဝင်လို့ရှိရင်ဒီမှာဒီမှာလာပေါ်နေပြီကျွန်တော်ကဘုနာရှာတာ0 word play ဆိုပြီးလာပေါ်နေပြီနော်အာကျွန်တော် load တယ် load တယ်ဒီဘက်ကျွန်တော်တို့0 word play ဆိုရကြည့်မယ် AEROA zero replay နော် zero replay လာပေါ်ပြီအဲ့တော့ကျွန်တော်လက်ကြမ်း okay ဒီမှာ zero replay ကိုကျွန်တော် install တင်လိုက်မယ်နော် okay ကျွန်တော်ဒါ install တင်လိုက်ပြီကျွန်တော်ရစ်လိုက်မယ်ကိစ္စအောင်နော်ဘာလို့ဆိုတော့ကျားနေလို့ကျွန်တော်ရစ်လိုက်ပါတယ်အဲ့ကျွန်တော်တို့ open နဲ့ဖွင့်လိုက်ပါမယ် okay တို့လိုချင်တဲ့ agree ပါတယ်လုတ်ပြလိုက်ပါနော်အပြီးလို့ရှိရင်ဒီဘက်ကိုတောင်းချအကောင်လုံးပြည့်အောင်ဆွဲလိုက်ပါပြီးရင် gas
step ရှားလိုက်မယ်နော်အဲဒါကျွန်တော်တို့ဒီနေရာရောက်သွားပြီဒီနေရာရောက်သွားပြီဆိုလို့ရင်ကျွန်တော်တို့က print ထုတ်လို့ရပြီ scan ဖတ်လို့ရပြီနော်ထုတ်လို့ရပြီကျွန်တော်တို့တန်ကျွန်တော်နမူနာလောက်ပြပါမယ်အဲကျွန်တော်တို့ဘလော့စဲကျွန်တော်တောင်းကြည့်လိုက်မယ်နော်ဘလော့စဲ print ထုတ်ကြည့်မယ်နော် print ထုတ်မှဆိုရင် print ကိုထည့်လိုက်မယ်ဒါပေမဲ့အဲ့ဒီထုတ်ဖို့တော့ကိုနေရာတစ်ခုလိုသေးတယ်ဒီမှာကျွန်တော်တို့ printer ကိုကျွန်တော်တို့ရွေးမယ်နော် printer ကိုကျွန်တော်ရွေးမယ်အာ local မှာကျွန်တော်ယူကြည့်တယ်မယ်နော်။ဟောဘူဗီယန်ခဏလို့ပါဘူဗီယန်ခဏရဲဆိုလို့ရှိရင်ကျွန်တော်တို့ဘူဗီယန်လေးကိုဖြုတ်ပြရပါမယ်နော်။ကျွန်တော် replay တဲ့ဝင်ပြီးတော့ကျွန်တော်တို့ဒီမှာ printer ကိုအရင်ရွေးရပါမယ်။ပြီးရင် local တဲ့ဝင်ကြည့်ပြီးတော့အဒါဆိုမှာကတန်းပေါ်နေပြီ။ဒီကိုနေတိုင်းဘူဗီယန်မီဘူဗီယန်လေးပါလေရှိတယ်ဆိုလို့ရှိရင်ဖြုတ်ထားပါမယ်နော်။အဲဒါဆိုဒီကောင်ကျွန်တော် select တက်ယူလိုက်မယ်တွေ့နော်။ဟုတ်နော်။အဲ select ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအာကျွန်တော်တို့print ထုတ်မလားကျွန်တော် print ထုတ်ကြည့်မယ်နော်အာ print ထုတ်မယ်ကျွန်တော်ဒီကမှာဟိုပေါ့ကင်မရာပေါ့ကျွန်တော်အလောလောကဆုံးဖြစ်အောင်ကျွန်တော်ဒီကောင်တပ်ပုံရိုက်နိုင်မယ်နော်အဲကျွန်တော်ဒီကောင်ကိုတပ်ပုံချက်ရိုက်မယ် okay အဲကျွန်တော်တို့ဒီကောင်ကိုထုတ်ကြည့်မယ်နော်ပြန်ပါနော်အဲ့လာပြီးတော့ဝင်နိုင်မယ်ခုနကကျွန်တော်တပ်ပုံရတဲ့အရှိမကြာကြီးတွေဝင်နိုင်မယ okay အဲကျွန်တော်ဒီကောင်ကျွန်တော် print ထုတ်မှာနော်အဲ copy 1နော် a4 ကျွန်တော်တို့က a4 size နဲ့ထုတ်မယ် a4 size နဲ့ထုတ်မယ်ဝေးရပြီဆိုရင် print နဲ့လေးပါမယ်နော်အဲကျွန်တော်ဒါ print ထုတ်မှာနော်ဟောဒီမှာကြည့်တယ်ပါမယ်ကျောက်စီတဲ့ဝင်ကြည့်လိုက်ပါမယ် okay ဒီမှာကျွန်တော်တို့ print ထွက်မှာနော်ကျောက် browser ကျွန်တော်ကြည့်လိုက်မှာချက်တော့အဲကျွန်တော်တို့ခုနပဲရိုက်ခဲ့တယ်အခုပဲရိုက်ပြီးတော့အခုပဲ print ထုတ်လိုက်တယ်နော်အဲဆိုကျွန်တော်တို့ဒါ print mobile print ရိုက်ပြီးတော့နော် mobile print ရိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့က mobile scan ဖတ်ကြည့်မယ်နော် mobile scan ဖတ်ကြည့်မယ် scan ဖတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က feeder area မှာဖတ်လို့ရမယ် copy ကူးမယ်ဆိုလို့ area ပဲကူးလို့ရမယ်ကျွန်တော်လောဆယ် area နေတော့ scan ဖတ်မယ်နော်ဖတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ scan ဝင်လိုက်ပါမယ်ပြီးရင် finally ပြရပါမယ်အစကန်ဆိုလဲကျွန်တော်တို့ကဒီမှာ select drive ကိုယူပြီးတော့ရှင် file name ပေးမယ် AA ပေါ့နော်ကျွန်တော်ပြေးလိုက်မယ်ပြီးရင် scan ကျွန်တော်ဒီကောင်ကို scan ရောက်လာလိုက်ပေါ့ပါမယ်ဒီမှာ okay နော်ဒီဟာဒါ mobile နဲ့မဟုတ်လို့အယောင်က1 တစ်ဆင့်ပြောင်းရတာလို့အသေးအယောင်ပြပါတယ်အပြင်မှာတော့အဆင်ပြေပါတယ်အားပြီးလို့ရှိရင်ရပြီဆို okay select နဲ့အဆက်နဲ့လဲပါမယ်နောက်တစ်ယောက်ယောက်ကိုပို့ပြင်လဲရတယ်ပို့ပြင်လဲရတယ်အကုန်လုံးကိုကျွန်တော်တို့စီထားလဲရပါတယ်နော်အဲစီဖိုင်နဲ့ရတယ် agree နဲ့ပြီးတော့စီထားပါမယ်ပဲပို့ပြင်ပို့ပြင်လဲပို့ပြင်လဲပို့လို့ရပါတယ်အားဆိုလို့ရှိရင်ကျွန်တော်တို့မိုဒူစီကွန်ရှင်ကားနဲ့ print ထုတ်မယ် scan ဖတ်မယ် copy ကူးမယ်ဆိုလို့ရှိရင်လည်း copy ရတော့မလိုတော့မလိုပါဘူးမလိုတော့မလိုပါဘူးဘာလို့လဲဆိုတော့ copy ဆိုလို့ရှိရင်ဒီပုံမှာရောက်လာပြီးသားပဲနော်ရောက်လာပြီးသားအဲ့ဒါကျွန်တော်ဒီကောင်ဒီကလည်းအလွယ်တကူ scan copy ကူးလို့ရမယ်အဲတယောက်တယောက်ကိုဒီ mobile ပေါ်နော်ဒီ area ပေါ်တင်လိုက်ပေါ့တင်လိုက်ပြီးတော့ copy code 1ကိုဒီကနေ့လိုလိုကူးရတယ်ဆိုအဲ့လိုလည်းရပါတယ်အဲ set နဲ့ဝေးနေဆိုလို့ရှိရင်လည်းဒီကနေ့ကျော် copy ကူးလို့ရပါတယ် copy ကူးမယ်ဆိုလို့ရှိရင် copyno device selector ဆိုရင်အဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီဟာကိုရွေးလိုက်ရွေးပြီးတော့ရှင် copy ကူးမယ်ဆိုရင်ဘောလုံး copy ကူးရပါတယ်ဒါကတော့ဟိုတိတ်တော့မလိုအပ်ဘူးเนาะဒါပေမဲ့တခါတည်းမဟုတ်လို့ကျွန်တော်ပြောပြတာပါเนาะ
copy ပေါ့ နော် copy ကိုလိုက်ပါဒီ 2 ရွက် copy ကိုမယ်ပေါ့ နော် ဒီကို နှိပ် ဆရာ မလို့ ဒီ တိုင်း တခါ တန်း ကူ တွေ ရတယ် မဲတူဆိုတာ ကို နှိပ် ဆရာ မလို့ mobile app ပဲ အကုန်လုံး တန်း လုပ်လို့ ရ တယ် နော် အဲ့ကျွန်တော်ဒါကို copy ပူပြရဆိုရင် ကျွန်တော်တို့ ဒီ အဲ့ဒါရင် တရားရောက် ကို ကိုက ဒီ တရားနေ လက် copy လမ်း copy တန်း ယူလာ ရအောင် ပဲ ပေါ့ နော် ဒီ mobile တခု တည်း နဲ့ ဒီ phone နဲ့ တင် copy လဲ ရမယ် print လဲ ရမယ် scan လဲ ရမယ် အကုန်လုံး ရမယ် နော် အဲ့ ဒီမှာ ပါ အဲ့ ကျွန်တော် တော့ ဘူးနာ တော့ ကျွန်တော် ယူ လိုက် တာ က ဘာလို့ ယူ လိုက် လဲ ဆိုရင် ဟိုနေ color ကို မ ယူ တဲ့ အတွက် ကြောင့် ဒီ ဖြူ ပဲ ထွက် လာ တာ ပါ နော် ကျွန်တော် နမူနာ လေး ကျွန်တော် color ကို ပြန် ပြီး ပြန် လုပ် ပြ မယ် နော် အဲ့ ဒီ မှာ copy ပေါ့ အဲ့ ဒီ မှာ ယူ ရမယ် ဘာ ယူ ရမယ် ဆိုရင် blank white ဖြစ် နေ နော် color ယူ လိုက် မယ် အဲ့ ပြီး ရင် ဒီ one side we are မှ လည်း ဆိုရင် copy နေလိုက် ဒီ set တစ်ခုလုံးကို အကုန်လုံး phone ကနေတော့ အကုန်လုံး ထည့်ချလို့ ရတယ် နော် ကျွန်တော်ဒါ copy ကူးလိုက်တာပါနော် copy ကူးလိုက်တာအဲဆိုရင်စက်တစ်ခုလုံးကို mobile နဲ့ပြီးတော့အကုန်လုံးထည့်ချလိုက်တယ် copy ရမယ် print ရမယ် scan ရမယ်နောက်ပိုင်းရောက်ရရှင် ကျွန်တော်တို့ဒီ google ဟို google နဲ့အကုန်လုံးလောက်ထားပြီးလို့ရှင် gmail ပါလဲအကုန်လုံး scan ဖတ်တာလေနောက်တော့ကျွန်တော်ထပ်တင်ပြဖို့ရှိပါတယ်နော်ကျေးဇူးတင်ပါတယ်ခင်ဗျာ